အဲ့တော့ကျွန်တော်က MD 658နှစ်ပေါ့နော် GPIOS ဆိုတဲ့ဟာကကျွန်တော်ဒါ CPU ညွှန်းတာเนาะ CPU ကနေပြီးတော့ကျွန်တော်က audio ခိုင်းစီတယ်ပေါ့နော်အဲ့လိုမျိုးခိုင်းစီတဲ့နေရာမှာကျွန်တော်လမ်းကြောင်း၄ခုအနေနဲ့သွားတယ်ပေါ့နော် audio CLK audio MISO audio MOSI ဆိုပြီးတော့သွားကြတယ်ပေါ့နော်အဲ့မှာကျွန်တော်ဒီတစ်ချောင်းပြောက်နေတာတွေ့လိုက်မယ်เนาะဒီမှာတော့ကျွန်တော်က၃ချောင်းမှတွေ့လိုက်မယ် audio CLK ရဲ့ MISO ရဲ့ MOSI ဆိုပြီးတော့ကျွန်တော်၃ချောင်းမှတွေ့လိုက်မယ်เนาะအဲ့တော့နှိပ်ကြည့်လိုက်ပေါ့နော်CLK ရဲ့ MOSI ရဲ့ MISO ရဲ့ဆိုပြီးကျွန်တော်၃ချောင်းထွက်ထားတယ်ပေါ့နော်ဒီမှာတစ်ချောင်းရှိသေးတယ်ဗျအဲ့ဒီချောင်းကတော့ CLK4 audio ဆိုပြီးတော့ရေးထားတယ်เนาะဒီစာသားလေးကိုကျွန်တော်နှိပ်ကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် CLK4 audio ဆိုတဲ့လမ်းကြောင်းကိုကျွန်တော်ကထပ်တွေ့ရလိမ့်မယ်เนาะဒီမှာကျွန်တော် K4 ဆိုတာက CPU ရဲ့ပင်နံပါတ် K4 တွေကိုK နဲ့ 4 နဲ့စုံတဲ့နေရာလေးတွေကိုဝင်သွားရဲဆိုတဲ့အထိပဲเนาะအဲ့တော့ဒီလမ်းကြောင်းလေးကိုပြန်နှိပ်ကြည့်မယ်ဆိုရင်ကျွန်တော်ဒီနေရာပြန်ရောက်လာမယ်เนาะအဲ့တော့ကျွန်တော်ဒီမှာလမ်းကြောင်း၄ခုရှိတယ်ပေါ့เนาะအဲ့ဒီလမ်းကြောင်း၄ခုမှာတော့ CLK4 audio AUD CLK AUD MOSI AUD MISO ဆိုပြီးတော့ကျွန်တော်လမ်းကြောင်း၄ခုပေးထားတယ်เนาะဒါကကျွန်တော်ကဘာကိုညွှန်းတာလဲဆိုတော့ကျွန်တော်ဒီ U201 နဲ့ကျွန်တော်ဒီဘက်က CPU လို့ခေါ်တဲ့ဟာပေါ့နော် CPU လို့ခေါ်တဲ့ U401 နဲ့ကျွန်တော်ကချိတ်ဆက်မှုရှိရဲဆိုတော့အထိပ္ပယ်ပဲเนาะအဲ့တော့နောက်ဆုံးမှာကျွန်တော်က speaker မကောင်းလို့ speaker အတန်မထွက်လို့ကျွန်တော်ပတ်လန်းလိုက်တယ်ပတ်လန်းလိုက်တဲ့အခါမှာနောက်ဆုံးဒီ power IC လဲလိုက်တယ်ပေါ့နော် power IC လဲလိုက်လို့မှကျွန်တော်ကအတန်မထွက်သေးဘူးဆိုလို့ရှိရင်နောက်ဆုံးကျွန်တော်သွားရတဲ့နေရာရှိတယ် data လမ်းကြောင်းတွေဖြစ်တဲ့ဒီ CPU ကိုသွားပြီးတော့CPU သွားပြီးလဲမှအဆင်ပြေမယ်ပေါ့နော်ဒါနောက်ဆုံးကျွန်တော်ဖြစ်နိုင်တာကိုပြပြတာပေါ့နော်ဒါဖြစ်ခဲပါတယ်နော် U401 အထိကိုကျွန်တော်သွားလာတယ်နော်အဲ့ဒီအကြောင်းကိုကျွန်တော်ကဒီမှာပုံလေးနဲ့ကျွန်တော်ပြန်ဆွဲထားပြီးတယ်ပေါ့နော်ဒီမှာ audio data လမ်းကြောင်းဆိုတာ audio ကနေကျွန်တော်ခိုင်းစီတဲ့ data လမ်းကြောင်းတွေပေါ့နော် CPU ကနေပြီးတော့ကျွန်တော်ခိုင်းစီပြီးတယ်ပေါ့နော် power IC ကတော့ကျွန်တော်ဘိုးတွေပါထုတ်ပြီးတယ်ပေါ့နော်ဒီမှာလမ်းကြောင်းလေးရှိတယ် CLK4 audio audio CLK audio MOSI audio MISO ဆိုပြီးတော့ကျွန်တော်လမ်းကြောင်း၄ခုပေးထားတယ်เนาะရပါเนาะနောက်ဆုံးကျွန်တော် power IC လဲလို့မှအဆင်မပြေဘူးမကောင်းဆိုလို့ရှိရင်ကျွန်တော်ဒီမှာ CPU အောက်မှာခိုင်းစီထားတယ်ဒီ IC ရှိသေးတယ်เนาะ CPU ကခိုင်းစီပြီးတော့တောင်းကျွန်တော်ကဒီ data လမ်းကြောင်းတွေများမကောင်းခဲ့ဘူးဆိုလို့ရှိရင်ဒီ CPU သွားပြီးနောက်ဆုံးလဲပေးရမှာเนาะဒီပုံလေးကိုကျွန်တော်ရှင်းအောင်လို့ကျွန်တော်ပြန်ဆွဲပေးထားတယ်ပေါ့နော်data လမ်းကြောင်း၄ခုရှိတယ်ဆိုတာကိုမှတ်ထားပေးရမှာเนาะဒါကျွန်တော် G930 U00 ရဲ့ audio data အပိုင်းပေါ့နော် audio လမ်းကြောင်းတွေကိုပြထားပြီးတဲ့သဘောမျိုးเนาะကျွန်တော်ဒီမှာ E1 ဆိုတာ E နဲ့ 1 နဲ့စုံတဲ့နေရာကိုပြောတာ E8 ဆိုတာသူက E နဲ့8နဲ့စုံတဲ့နေရာပေါ့နော် E7 ဆိုလည်းအဲ့တိုင်းပဲ E column နဲ့သူက7နဲ့စုံတဲ့နေရာပေါ့နော်B ကလည်း B6 ဆိုတာလည်းအဲ့တိုင်းပဲ B နဲ့6နဲ့စုံတဲ့နေရာငုတ်ကလေးပေါ့နော်ဒါတက်ဆိုင်ရာကျွန်တော်ငုတ်ကလေးတွေကိုရေးထားပြီးတာပါနော်ဒီဘက်ကလည်းအဲ့တိုင်းပဲ CPU မှာဆိုလို့ရှိရင်လည်း K4 ဆိုရင် K နဲ့ 4 နဲ့စုံတဲ့နေရာ K26 ဆိုလို့ရှိရင်ကျွန်တော် K နဲ့ 26 နဲ့စုံတဲ့နေရာ J25 ဆိုလို့ရှိရင် J နဲ့ 25 နဲ့စုံတဲ့နေရာ K25 ဆိုလို့ရှိရင် K နဲ့ 25 နဲ့စုံတဲ့နေရာငုတ်တွေကိုကျွန်တော်ကကူစားပြတယ်လို့သိရမှာနော်ဒီငုတ်လေးတွေကကျွန်တော်တက်ဆိုင်ရာလမ်းကြောင်းနဲ့ဝင်သွားတဲ့ငုတ်တွေကိုသိရမှာနော်ရမှာနော်ဒါတော့ကျွန်တော်ဒီခုနက IC တစ်ခုကိုခွာလိုက်မယ်ဆိုလို့ရှိရင်တွေ့ရမယ်ကျွန်တော်ပင်ငုတ်တွေပေါ့နော်ဒီငုတ်တွေမှာကျွန်တော်ဒီမှာ1 2 3 4 5 6 9 10 9 10ဆိုပြီးတော့အဲ့လိုမျိုးနံပါတ်တွေရေးထားတယ်ပေါ့နော်နံပါတ်ရဲ့ဒီဘက်ပြီးမှာကျွန်တော် A B C D E F G H I မပါဘူးပေါ့နော် I ကကျွန်တော်ကဒီမှာ1နဲ့မှားမှာဆိုလို့နော်ကျွန်တော် I ကိုမထည့်ထားဘူးH ပြီးသွားလို့ရှိရင် I မပါတော့ဘဲနဲ့ G K L M N P ဆိုပြီးတော့ကျွန်တော်ကအစင်တိုင်းသွားရေးတွက်ထားပြီးတယ်ပေါ့နော်အဲ့တော့ကျွန်တော်ခုနကပြောတဲ့ speaker ငုတ်ကလေးကK1 ဆိုတဲ့ကြောင့်မလို့ K နဲ့ဒီ1နဲ့စုံတဲ့နေရာပေါ့နော်1 column နဲ့ကျွန်တော် K နဲ့စုံတဲ့နေရာကိုကျွန်တော်ကဒါ speaker P ဆိုတာ speaker ရဲ့ positive လမ်းကြောင်းဆိုပြီးတော့ positive note ဆိုပြီးတော့သတ်မှတ်တယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော် speaker N ဆိုတဲ့ဟာပေါ့နော်L1 ဆိုတဲ့ကြောင့်မလို့1နဲ့ L နဲ့စုံတဲ့နေရာပေါ့နော်
speaker and ဆိုပြီးတော့သတ်မှတ်ထားတယ်เนาะအဲ့တော့ဒါကကျွန်တော်တို့ဒီ power IC အောက်ခြေမှာရှိမယ်ခဲခွက်ကလေးတွေကိုကြည့်တဲ့နေရာမှာသုံးတယ်ပေါ့နော်ဒါတွေကတော့ကျွန်တော်တို့ဒီ power IC U201 ကိုကျွန်တော်တို့ဖြုတ်လိုက်တယ်ဆိုလို့ရှိရင်အောက်ဆုံးမှာကျွန်တော်တို့ခဲခွက်ကလေးရှိတယ်အဲ့ခွက်ကလေးမှာကျွန်တော်တို့ကဒီနံပါတ်ကလေးနဲ့ရေးတွက်ပြီးတော့ဘယ်ငုတ်ကဘယ်ဟာနဲ့သက်ဆိုင်နေဆိုတာကိုကျွန်တော်တို့ကသတ်မှတ်ထားတဲ့နေရာမှာသုံးတယ်ပေါ့နော်ရပါနော်ဒါတော့ကျွန်တော် power IC ရဲ့၄ယောက်ပေါ့နော်ဒီကောင်လေးပေါ့နော်ကျွန်တော်တို့ U201 ဆိုတဲ့ power IC ကိုကျွန်တော်တို့ဖြုတ်လိုက်မယ်ဆိုလို့ရှိရင်အဲ့ရောက်ချီမှာတွေ့ရမယ့်ခဲဆက်ကလေးပေါ့နော်ခုနကကျွန်တော်တို့ပြသွားတဲ့အတိုင်းပဲเนาะဒီဟာလေးနဲ့အတူတူပဲเนาะ